အိန္ဒိယနယ်ဘွားစာရေးဆရာမဆူဒါရှာဟာမြန်မာနိုင်ငံနန်းကျပ်ဘရင်တီပေါ်မင်းအကြောင်းကို၈နှစ်ကြာသူတည်တနာပြုလုပ်ပြီးဒခင်ရဲ့အိဇိုင်းဆိုတဲ့စာအုပ်ကိုရေးသားခဲ့တဲ့ဆရာမဖြစ်ပါတယ်။ဒီစာအုပ်ကိုဆရာဝင်းရင်ကနန်းကျပ်ဘရင်ဆိုတဲ့နာမည်နဲ့ဗာရာပြန်ထုတ်ဝေခဲ့တာမကြသေးပါဘူး။ဖေဖော်ဝါရီလ25ရက်နေ့မှာတော့မြန်မာနိုင်ငံကိုရောက်ရှိလာခဲ့တဲ့စာရေးဆရာမဆူဒါရှာကပန်မြန်မာရုံးခန့်မှာလုပ်တဲ့စာပေရေးသားခြင်းဆိုင်ရာအလုပ်ရုံဆွေးနွေးပွဲမှာပါဝင်ဆွေးနွေးခဲ့ပါတယ်။စာရေးဆရာမဆူဒါရှာကဒခင်ရဲ့အေဇိုင်းစာအုပ်ရေးဖြစ်တဲ့အကြောင်းကိုအခုလိုပြောပါတယ်။ I wrote this book after I read Amitabh Ghosh's Glass Palace. Amitabh Ghosh ရဲ့ The Glass Palace ဆိုတဲ့စာအုပ်ဖတ်ပြီးတဲ့နောက်မှာတီဘောဘုရင်ရဲ့အကြောင်းကကျွန်မကိုအယံဆွဲဆောင်ခဲ့တယ်။တီဘောဘုရင်နဲ့သူ့မိသားစုတွေအမှန်တကယ်ဘာတွေဖြစ်ပျက်ခဲ့လဲဆိုတာကျွန်မအယံသိချင်ခဲ့တယ်။သတင်းချက်လက်တွေအများကြီးစုဆောင်းရလို့အချိန်တွေအယံကြာခဲ့တယ်။ကျွန်မသတင်းချက်လက်တွေရဖို့ခုနှစ်နှစ်ကြာခဲ့တာပါ။စာရေးတာကသူတည်တနာလုပ်တာကို၈နှစ်တောင်ကြာခဲ့ပါတယ် Non-fiction လို့ခေါ်တဲ့တရုတ်မှန်စာပေအမျိုးအစားကအချက်အလက်တွေနဲ့ယတစာပေရေးသားဟန်တွေရောမွေဖန်တီးရေးသားထားတဲ့စာပေမျိုးဖြစ်ပါတယ်စာရေးဆရာမဆူဒါရှာကမြန်မာနိုင်ငံမှာစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေအများကြီးရှိသလိုမြန်မာစာရေးဆရာတွေအနေနဲ့ဒီအကြောင်းတွေကိုရေးသားဖို့လိုတယ်လို့လည်းသူကပြောပါတယ် I think there are so many interesting stories in Myanmar.မြန်မာနိုင်ငံမှာလေစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေအများကြီးရှိတယ်လို့ကျွန်မထင်တယ်။မြန်မာစာရေးသူတွေကနေပေဒေသအသီးသီးမှာလုတ်ကင်ပူးကြသလိုပဲဒီအကြောင်းအရာတွေကိုပြန်ပြောပြန်ရေးဖို့လိုတယ်။ကျွန်မအတွေ့အကြုံအရပြောရမယ်ဆိုရင်ကျိုးစားပါ။ကိုရေးနေတဲ့အကြောင်းအရာပေါ်မှာစိတ်ဝင်စားမှုရှိရှိနဲ့စာရန်ပြည့်စုံပါလို့ပြောချင်ပါတယ်။သူကဒီနေ့အလုပ်ရုံဆွေးနွေးပွဲမှာစာအုပ်ရေးသားဖို့သူတည်တနာလုပ်ငန်းတွေကိုဘယ်ကစလုပ်ရမလဲ။ဘလို့ခွဲခြားသတ်မှတ်ပြီးအချက်လက်တွေကိုဘလို့ရှာဖွေရမလဲဆိုတဲ့အကြောင်းနဲ့စာရေးသားတဲ့အပိုင်းတွေကိုဆွေးနွေးခဲ့တာပါ။ The King and Isaiah စာအုပ်နဲ့ပတ်သက်ပြီးစာရေးဆရာမဆူဒါရှာကအခုလိုအတိအကျပေးခဲ့ပါသေးတယ်။ The message I want to give about my book is that ကျွန်မရေးခဲ့တဲ့စာအုပ်နဲ့ပတ်သက်ပြီးတော့အတိပေးချင်တာကတီဘောဘီရင်ရဲ့အကြောင်းအရာတစ်ခုတည်းမဟုတ်ပါဘူး။တမိုင်းအကြောင်းအရာကအတိတ်ကိုသိဖို့လိုတယ်လို့ကျွန်မခံစားရတယ်။ဘာလို့လဲဆိုတော့အဲ့ဒါကအနာဂတ်ကိုသတိပေးနိုင်ပါတယ်။Feel history is important to know the past because that informs the future.